အရင်ဘက်ကဆရာတို့ serial read ကိုသုံးပြီးတော့ program တွေကိုရေးခဲ့တယ် serial ကနေပို့တဲ့အခရာတစ်လုံးချင်းစီကိုဆရာတို့ဘယ်လိုဖတ်မလဲဆိုတာသိသွားပြီဒါပေမဲ့ဆရာတို့တိကျတဲ့ instruction တွေပေးတဲ့ချိန်မှာ data တွေအများကြီးပေးဖို့လိုအပ်လာနိုင်တယ်အဲ့လို data တွေအတွဲလိုက်ပေးဖို့လိုအပ်လာတဲ့အချိန်မှာအသုံးပြုရမယ် serial.readString အကြောင်းကိုဒီနေ့သင်ကြားပေးမယ်အဲ့တော့အရင်နေ့ကရေးထားတဲ့ဒီ code လေးကိုပြန်ကြည့်ရအောင်အရင်နေ့ကဆရာတို့ပို့လိုက်တဲ့အခရာကိုသိမ်းဖို့အတွက်ဆရာတို့ ch ဆိုတဲ့ဒီ character variable ကိုကြေညာလိုက်တယ်အဲ့တော့ဒီ variable တွေကိုဘယ် function ရမဆိုဆက်လက်ကပဲဖြစ်ဖြစ် loop ကပဲဖြစ်ဖြစ်ခေါ်သုံးလို့ရအောင် external variable အနေနဲ့အပြင်မှာကြေညာလိုက်တယ်အထဲမှာကြေညာရဲဆိုရင်တော့ဒီ function ထဲမှာပဲသူ့ကိုအသုံးပြုလို့ရမှာဖြစ်တယ်ဒီ loop ထဲမှာလည်းကြေညာလို့ရတယ်ဒီလိုကြေညာပြီးအသုံးပြုရင်လည်းရတယ်ဒါပေမဲ့ loop စတိုင်း variable တွေပြန်ပြီးအသစ်ပြန်တိစောက်နေရမှာမလို့ခြင်းလို့ဒီကောင်ကိုအပြင်မှာတိစောက်ထားလိုက်တာအဲ့ဒါတွေကို external variable ဒါမှမဟုတ်ရင် global variable လို့ခေါ်တယ်အဲ့ဒီမှာဆိုလို့ရှိရင်ဆရာတို့က serial စီက data မရောက်မချင်းစောင့်တဲ့ဒီ process လေးက serial 3တိုင်း data ကိုဖတ်တိုင်းဆရာတို့ကဒီ looping လေးကိုသုံးအောင်မှာဖြစ်တယ် serial.available ကဘာကိုစစ်တာလဲဆိုတော့ serial ကနေပြီးတော့ data ရောက်လားမရောက်လားကိုစစ်တာ data ရောက်လို့ရှိရင်အဲ့ရောက်တဲ့အလုံးရေအတွက်ကိုဖော်ပြနိုင်မှာဖြစ်တဲ့အတွက်ကြောင့်ဒီမှာ0နဲ့မညီတော့ဘဲနဲ့ looping ထဲကထွက်သွားမှာဖြစ်တယ် looping ထဲကထွက်ပြီးဆိုရင် data ဝင်လာပြီလို့သိထားရမယ်အဲ့တော့ဒီမှာသူကအခရာတစ်လုံးချင်းစီကိုဖတ်တာမို့လို့ serial.read ကိုသုံးတယ်အခရာတစ်လုံးချင်းစီကိုသိမ်းမဲ့ ch variable ထဲမှာ store လုပ်တယ်ပြီးတော့မှဘာဖြစ်ရင်ဘာလုပ်မယ်ဆိုပြီးတော့ရေးသားတယ်အခုဒီနေ့ဆရာတို့ကအဲ့ read နေရာမှာ readString လေးပြောင်းလိုက်ရုံပဲဒါပေမဲ့ string ကိုဖတ်တာဖြစ်တဲ့အတွက်ကြောင့်ရလာမဲ့ data က string ဖြစ်မယ်ဆိုချင်တာက c.c ပဲ paper လိုက်ဝယ်တာဖြစ်တဲ့အတွက်ကြောင့် paper နဲ့ထည့်မှရမယ်ဒီဘုံနဲ့ထည့်လို့မရတော့ဘူးအခုဒီမှာ character ကြေညာခဲ့တာမို့လို့ဆရာတို့ကအဲ့ဒီကိုထည့်လို့မရဘူး string variable ကြေညာရမယ်ထားပါတော့ဒီမှာဆရာတို့ s လို့ပေးလိုက်မယ်အဲ့တော့ serial.read နေရာမှာ serial.readString ဖြစ်သွားမယ်sorry readString ဖြစ်သွားမယ်အဲ့မှာသူ့ကို string တွေကိုပဲထည့်လို့ရတယ်ဒါပါပဲအဲ့တော့ဆရာတို့တကယ်ကြာရင်ဘာလို့ဖို့လို့လဲဆိုတော့ Arduino.cc ကိုတွားပြီးတော့ serial.readString အကြောင်းကိုဆရာတို့ဒီသူ့ရဲ့ရှင်းလင်းချက်ကိုတွားပြီးတော့ရှာဖတ်ဖို့လိုမယ်သူက official ရေးထားတာဖြစ်တဲ့အတွက်ကြောင့်အပြည့်စုံဆုံးကသူ့ထဲမှာပဲရှိလိမ့်မယ်အဲ့တော့ Google မှာရှာပြီးတော့ Arduino.cc ရဲ့ရှင်းလင်းချက်ကိုဖတ်ရမယ်ဒီမှာဆိုလို့ရှိရင် serial.readString ဆိုတာအခရာအတွဲလိုက်တွေကိုသူဖတ်တာအဲ့တော့ဘယ်လိုဖတ်ထည့်ရလဲဆိုတော့ဆရာတို့ serial.available နဲ့တွားကြည့်နေတဲ့ယာယီသိမ်းထားမဲ့ serial buffer ထဲမှာသူကသိမ်းလိုက်တာဒါပဲအဲ့တော့အဲ့ဒီ buffer တွေကနေပြီးတော့သူကလှမ်းပြီးတော့ string အတွဲလိုက်ဖတ်ယူတာကို serial.readString လို့သုံးတယ်အဲ့သူကဘယ်တဲ့ကိုသိမ်းမှလဲဆို string တစ်ခုတည်းကိုသိမ်းမှရမယ်ဒါကြောင့် string variable ကိုကြေညာပေးရတာအဲ့တော့ time out တစ်ခုထိသူက data ကိုစောင့်ကြည့်တဲ့သဘောရှိတယ်အဲ့အချိန်ထိ data မရောက်လာရင်သူက data ကိုမရှိမရဘူးပေါ့လေဒါကြောင့်မလို့ data မရောက်ချင်းဆရာတို့ကစောင့်တဲ့ process ကိုထည့်ပေးထားတာလောဆယ်အဲ့လောက်သိရင်ရပါပြီအဲ့တော့ input parameter ကဒီကောင်ကဘာမှတကယ်တော့ထည့်ကြမလို့ object က serial object ပဲအဲ့တော့ serial object ဒီ Arduino Uno မှာဆိုရင် pin 0နဲ့1ပဲအဲ့ဒီက data ကိုဖတ်မယ် read ဖြစ်တဲ့အတွက်ကြောင့်သူက RS ကနေပြီးတော့ဖတ်မှာဖြစ်တယ် RS pin ကနေဖတ်မှာဖြစ်တယ်အဲ့တော့ဘာပြန်ပေးမလဲဆိုတော့ string တစ်ခု return ပြန်ပေးမယ်ဒါကြောင့်မလို့ string variable တစ်ခုကြိုဆောက်ထားရမယ်ဒါသည်သူ့ရဲ့အသုံးပြုပုံပဲအဲ့တော့ဆရာတို့ဒီမှာသုံးသမျှအရာအားလုံးကိုရှာပြီးတော့အသေးစိတ် function တစ်ခုချင်းစီကိုဘယ်လိုလုပ်တယ်ဆိုတော့ကြည့်ထားရမယ်အဓိကပညာကသူများထွင်ထားတဲ့အကောင်ကိုအသုံးချတဲ့အောင်သူတို့ရှင်းလင်းချက်တွေကိုဖတ်တတ်ဖို့လိုတယ်ဘယ်လိုသုံးရမလဲဆိုတဲ့ syntax ကိုသိရမယ်ပြီးလို့ရှိရင် input ဘာထည့်ပေးရမလဲသူ output ဘာရလာမလဲဆိုတာသိရမယ် output ဘာရလာလဲဆိုတာသိတော့မှအဲ့ဒီ variable ကြိုဆောက်ပြီးတော့ assignment operator နဲ့အခုလိုမျိုးဆရာတို့သိမ်းဆဲလို့ရအဲ့တော့ဒီကောင်က store လုပ်ပြီးသွားပြီဒီမှာသူ process လုပ်မယ်process မှာနှစ်ပိုင်းရှိတယ် arithmetic operation လို့ခေါ်တယ်ပေါင်းနှုန်းမြောက်စားအကျွင်းရှာတဲ့ကောင်တွေရှိမယ်ဆရာတို့ဒီမှာ
logical operation လို့ခေါ်တဲ့ကြီးလားငယ်လားတူလားမတူလားစစ်တဲ့အပိုင်းတွေရှိမယ်ဒီမှာ serial ကသူကဖတ်လိုက်တဲ့ကောင်က string ဖတ်တာဖြစ်တဲ့အတွက်ကြောင့်သူထည့်လိုက်တဲ့ string ကိုတို့ပြန်ပြီးတော့ပြပေးမယ်အဲ့တော့ string ဖြစ်တဲ့အတွက်ကြောင့် single quote ကိုမသုံးဘူး open inverted comma close inverted comma ကြားထဲမှာရေးရမယ်အခုဆရာတို့ကပြည့်စုံတဲ့ string command ကိုပေးလို့ရသွားပြီခုနကတော့ o တို့ c တို့ပဲပေးလို့ရတယ်အခုဆရာတို့ကပြည့်စုံတဲ့ command ပေးလို့ရပြီ led on led off အားသာချက်အားနည်းချက်တွေအများကြီးရှိတယ်အခရာတစ်လုံးနဲ့သုံးလို့ရှိရင်အဓိပ္ပာယ်ကိုတော့သဘောမပေါက်ဘူးဒါပေမဲ့တို့တယ်ညံ့တယ်အမှားနေတယ်အခုဒီမှာ serial monitor မှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင် serial ပို့တဲ့ data ကိုသူစောင့်နေလိမ့်မယ်ဒီမှာဘာဖြစ်လို့စာလည်းမပေါ်တာပါလေအော်ဒီမှာ initialize to မပြီးသေးလို့အဲ့တော့ဆရာတို့ဒီ command ကိုထည့်မယ် led on ဆိုပြီးတော့ထည့်လိုက်မယ်ဒါဆိုလို့ရှိရင် led လင်းလာတော့တွေ့ရမယ်ဒါဆိုရင် led ပြန်ပိတ်သွားတော့တွေ့ရမယ်led off အော်ဒီမှာ off မရေးရသေးဘူး simulation ကိုပိတ်ရဒါပိတ်ချင် led လိုပဲရေးပိတ်သွားလိမ့်မယ်အော် led ဒီမှာ space ပါသေးတယ် space ဒါမှပိတ်သွားအဲ့ပြဿနာအဲ့ခုနအခရာတစ်လုံးနဲ့ဆိုရင်ရှင်းပြီမယ်ဒီကောင်ကအခရာတွေအများကြီးပို့တာဖြစ်တဲ့အတွက်ကြောင့်တစ်လုံးမှအမှားမခံဘူးတစ်လုံးမှားတာနဲ့အလုံးမလုပ်တော့တဲ့အခုလိုပြဿနာမျိုးကိုကြုံရနိုင်တယ်အဲ့တော့ကြာနေပြန်ပြီအဲ့တော့အခုဒီ command တွေပြန်ပေးကြည့်မယ်အဲ့မှာ space လွဲသွားလို့လည်းမရဘူးစာလုံးလိုလို့လည်းမရဘူးကြံလို့လည်းမရဘူးဒါပေမဲ့ဆရာတို့ဒီ command တွေပို့တဲ့အချိန်မှာ information အများကြီးကိုပေးပို့ပြီးတော့အဲ့ဒီကနေမှပြန်ခွဲပြီးတော့အလုပ်လုပ်ချင်တယ်ဆိုလို့ရှိရင်ဒီလို string နဲ့ပို့တာအရင်အသုံးဝင်တယ်အခု led တွေအများကြီးထွန်းနေဆိုရင်လည်းဥပမာဆိုလို့ရှိရင် led ဆရာတို့အနီရောင်ကိုဖွင့်ကျင်တယ်ဆိုတော့အနီရောင်ကိုဖွင့်ကျင်တယ်ဆိုရင် led R1 လို့ပေးလိုက်အနီရောင်ပိတ်ချင် led R0 ကိုပေးလိုက်ဒါဆိုရင်အရောင်တွေအများကြီးကိုခွဲခြားပြီးတော့အမိန့်ပေးတဲ့အချိန်မှာပို့ပြီးတော့အဓိပ္ပာယ်ရှိတဲ့ data တွေကိုသုံးလို့ရသွားပြီဒါကြောင့်မလို့ဆရာတို့ string နဲ့ဖတ်တာကတော့ပို့ပြီးတော့အဆင်ပြေတယ်ဒါဆိုရင်ဖွင့်သွားမယ် R0 ဆိုရင်ပိတ်သွားမယ်ဒါတော့ပဲ led တွေအများကြီးနဲ့ဆင်ပြီးတော့စမ်းကြည့်ပါဒီသင်ခန်းစာပြီးသွားတဲ့အချိန်မှာအဲ့တော့ဆရာတို့အနေနဲ့ဒီမှာကြည့်အောင်ဒီမှာပြောတဲ့ပထမဆုံးစာသားလေးကဘာဖြစ်တင်လဲဆိုတော့ဒီ command ဘာသုံးရမလဲဆိုတာကို user ကိုသိအောင်ပြောတင်တယ်တကယ်လို့ဒီမှာသာပြောမထားဘူးဆိုရင် user ကဘယ်လို့မှမသိနိုင်ဘူးဒီ code ကိုဒါပြထားလို့လေတကယ် Arduino ထဲဝင်တဲ့အချိန်မှာ Arduino ထဲမှာ program ရောက်သွားချိန်မှာဒီ code ကိုမြင်ရမှာမဟုတ်ဘူးဒါကြောင့်မို့လို့ဒီနေရာမှာရှင်းနေအောင်ရေးထားရမယ်ဟုတ်လား led on ဖို့အတွက်ဆိုလို့ရှိရင်ဆရာတို့ R1 led off လို့ဆိုရင် R2 ဆိုပြီးတော့ R0 ဆိုပြီးတော့ဒီ menu ကိုရေးထားတယ်လေဒါမှအသုံးပြုမဲ့လူကသူဘာ command ထည့်ရမလဲဆိုတော့သိပါတော့ဒါဆိုရင်တော့ R1 ထည့်ပေးလိုက်မှမီးလင်းပါပဲပြန်ပိတ်ချင်တော့ R0 ထည့်ပေးရမှာပဲလို့သူသဘောပေါက်သွားလိမ့်မယ်ကဲဒီနေ့တော့ serial string သင်ခန်းစာကိုသင်ကြားပြီးပြီဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်ဒါကိုတခြား command တွေနဲ့ချိန်ပြီးစမ်းကြည့်ပါဒီနည်းနဲ့ဟလာဒီမှာဆရာတို့ hardware တွေအများကြီးနဲ့ချိန်ပြီးတော့ accurator အများကြီးနဲ့ချိန်ပြီးတော့ဆရာတို့ဒီကနေလှမ်းပြီးတော့ထိန်းချုပ်လို့ရသွားပါပြီ serial string ကိုသုံးပြီးတော့ serial readString ကိုသုံးပြီးတော့ဆရာတို့အသုံးချလို့ရသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်